အားလုံးပဲမင်္ဂလာပါ Chapman International College ဓမ္မပညာသင်ကြားခြင်းစီစဉ်မှာအားလုံးကိုပြန်လည်ကြိုဆိုပါရစေဒီကနေ့ကျွန်တော်သင်ကြားပေးမယ့်ဘာသာရပ်ကတော့ဓမ္မကျမ်းစာနတ်ပြန်ဆိုခြင်းဘာသာရပ်ထက်ကနော်သင်ခန်းစာ6ဖြစ်တဲ့ဓမ္မကျမ်းစာကိုခြုံငုံလေ့လာခြင်းတမိုင်းရင်ကျင်းမှုစီစဉ်ခြင်းဆိုတဲ့ဘာသာရပ်ပဲဖြစ်ပါတယ်ကျွန်တော်တို့ဓမ္မကျမ်းစာကိုစုံကုန်လေ့လာခြင်းပြုလုပ်တဲ့အခါမှာကျွန်တော်တို့အချက်3ချက်เนาะအားဖြင့်ကျွန်တော်တို့အဓိကကြည့်သွားမှာဖြစ်တယ်။နံပါတ်1အနေနဲ့စူဆန်เนาะလေ့လာစူဆန်ခြင်းเนาะကျွန်တော်ကျမ်းပိုက်တွင်ပါရှိသောအချက်လက်များနဲ့เนาะအဖြစ်ပြက်များကိုเนาะကျွန်တော်တို့ကြည့်ရှုခြင်းဖြစ်တယ်။เนาะကျွန်တော်တို့စူဆန်လေ့လာခြင်းဆိုတဲ့နေရာမှာဓမ္မကျမ်းစာတအုပ်လုံးကိုနော်လေ့လာခြင်းဖြစ်တယ်ဓမ္မကျမ်းစာတအုပ်လုံးထဲကဖြစ်ပျက်တဲ့အရာများကိုကျွန်တော်တို့လေ့လာခြင်းနော်လေ့လာတဲ့နေရာမှာနီနီကကနော်ပို၍အကျိုးရှိအောင်နော်စနစ်တကျနော်စူဆန်လေ့လာခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်နံပါတ်1အနေနဲ့အနက်ပြန်ဆိုခြင်းနော်ကျွန်တော်စာရေးသူရဲ့နော်မူလစာဖတ်သူများအတွက်ဆိုလိုရင်းနဲ့နော်ရည်ရွယ်ချက်များကိုနော်စာသားများအားဖြင့်လေ့လာခြင်းဖြစ်ပိုင်းခြားသတ်မှတ်ခြင်းဖြစ်တယ်เนาะကျွန်တော်ကြည့်မယ်ဆိုရင်ကျွန်တော်တို့ဟာเนาะကျမ်းစာဖတ်တဲ့အခါမှာတမန်ကျမ်းစာတစ်ပိုက်ချင်းစီဖတ်တဲ့အခါမှာမိမိကိုယ်ကိုမိမိကျွန်တော်တို့အမြဲသိရှိရမှာကဒီကျမ်းပိုက်ကိုနားလည်အောင်เนาะမိမိကိုယ်ကိုမိမိပြန်ပြီးမှအ내ပြန်ဆိုခြင်းလုပ်နေရဆိုတာကျွန်တော်နားလည်ရမှာဖြစ်တယ်เนาะဒီကျမ်းပိုက်တစ်ပိုက်ကဘာကိုဆိုလိုတယ်လဲဘာကိုဖော်ပြတယ်လဲเนาะစာရေးသူရဲ့เนาะဒါမှမဟုတ်စာဖတ်သူများအတွက်ဆိုလိုရင်းနဲ့ရွေးချက်ကဘာလဲဆိုတာကျွန်တော်တို့ကျမ်းပိုက်တစ်ပိုက်ဖတ်တိုင်းမှာကျွန်တော်ဟာအ내ပြန်ဆိုခြင်းကိုပြုလုပ်နေတယ်ဆိုတာကိုကျွန်တော်တို့ကသိရမှာဖြစ်တယ်။အဲ့ထဲမှာဆိုကျွန်တော်တို့ကြည့်မယ်ဆိုရင်အဓိကနှစ်ချက်ကတတ်မိုင်းနော်ယဉ်ကျေးမှုနဲ့ဆိုင်သောနောက်ခံအကြောင်းအရာနံပါတ်1အနေနဲ့စာပေနော်စာအမျိုးအစားပုံစံဝါကျ theology နဲ့ဆိုင်တဲ့အရာတတ်မိုင်းဆိုလိုရင်းများကိုကျွန်တော်ခြုံငုံလေ့လာခြင်းဖြစ်တယ်နော်ကျွန်တော်ကျမ်းစာဟာကျွန်တော်စာပေနော်ကန္နာမျိုးမျိုးပါဝင်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်နော်စာပေအမျိုးမျိုးပါဝင်တာပဲမဟုတ်ပဲねစာပေနော်ကျွန်တော်တို့နော်ဖွဲ့စည်းပုံနော်ပုံစံမျိုးမျိုးရှိတယ်ဆိုတာကျွန်တော်တို့တွေ့ရတယ်အဲ့ထက်မှာကျွန်တော်တို့နော်ဝါကျနော်ပုံစံနော် theology နဲ့ဆိုင်တဲ့အရာတွေနော် theology ရဲ့ပေါင်းစပ်မှုတွေနော်တကယ်နော်လက်တွေ့ဆန်တဲ့လှုပ်ဆောင်မှုတွေဆိုတာအများဆိုတာကျွန်တော်တို့ပါတယ်ဆိုတာကျွန်တော်တွေ့ရမယ်အဲ့ဒီအရာတွေဟာကျွန်တော်နေ့စဉ်ဖတ်ရှုနေတဲ့ကျမ်းစာပေါ်မှာကျွန်တော်တွေ့ရှိရတဲ့အချက်များစွာဖြစ်တဲ့အချက်အလက်တွေဖြစ်တဲ့ဆိုတာကျွန်တော်တို့တွေ့ရတယ်နံပါတ်3နေနဲ့လက်တွေ့အသုံးပြုခြင်းလက်တွေ့အသုံးချခြင်းပဲဖြစ်တယ်ကျမ်းပိုင်နဲ့လက်ရှိယုံကြည်ခြင်းတို့ကိုင်ငီမှုကိုစူဆန်းရှာဖွေခြင်းဒီနေ့ကျွန်တော်ဖတ်ရှုနေတဲ့ကျမ်းပိုင်နဲ့ယနေ့ခက်ဖြစ်ပြနေတဲ့အချိန်နဲ့เนาะကိုင်ငီမှုရှိခြင်းเนาะကျွန်တော်တမန်ကျမ်းစာခက်အဆက်ဆက်နော်ယနေ့ကျမ်းစာပြည့်စုံလာတကယ်တော့နော်ခက်အဆက်ဆက်အလူပေါင်းလူနေထိုင်မှုလူပုံစံကိုပြောင်းလဲလာစေတယ်နော်အဲ့ဒီအရာကကျွန်တော်လက်တွေ့အသုံးချခြင်းရဲ့အကျိုးရလဒ်များဖြစ်တယ်ကျွန်တော်တမန်ကျမ်းစာကိုလက်တွေ့အသုံးချလေလေကျွန်တော်တို့အတွက်နော်အကျိုးရလဒ်ကြီးမားလေလေဆိုတာကျွန်တော်တို့တွေ့ရတာဖြစ်တယ်ကျွန်တော်တို့ဟာလက်တွေ့အသုံးချခြင်းမရှိဘူးလက်တွေ့နော်ကျွန်တော်တို့အသုံးပြုခြင်းမရှိဘူးဆိုရင်ဒီကျမ်းစာတမန်ကျမ်းစာနော်တကူအာနုဘောနဲ့ပြည့်စုံတဲ့ကျမ်းစာလို့ကျွန်တော်ပြောပြမိနော်လက်တွေ့အသုံးမချတဲ့အခါမှာကျွန်တော်တို့အတွက်တကူမရှိတဲ့ကျမ်းစာကျွန်တော်တို့အတွက်နော်ဘယ်လိုပြောမလဲအသုံးမတည့်တဲ့ကျမ်းစာဖြစ်ပဲကျွန်တော်တို့နော်ရရှိမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့လက်တွေ့အသုံးချခြင်းနော်လက်တွေ့အသုံးပြုခြင်းနော်ခင်နဲ့အင်ကြီးမိမိအသက်တာနဲ့အင်ကြီးမိမိအသင်းတော်နဲ့အင်ကြီးမိမိမိသားစုနဲ့အင်ကြီးနော်ဒီတမန်ကျမ်းစာဟာဖော်ပြချက်များစွာရှိတယ်အဲ့ဒီအရာများကိုနော်အသုံးပြုခြင်းပဲဖြစ်တယ်လက်တွေ့သုံးချခြင်းပဲဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်နော်အဲ့ဒီထဲမှာကျွန်တော်တို့စူတောင်းခြင်းနော်တမန်ကျမ်းစာခြုံငုံလေ့လာခြင်းလောက်တဲ့အခါမှာနော်ကျွန်တော်စူတောင်းခြင်းဟာအိမ်မှာတမန်အရေးကြီးတဲ့အချက်ဖြစ်တယ်နော်ကျွန်တော်တို့လေလာချင်းချင်းကိုဆူတောင်းချင်းပြအစာပြု၍ဆူတောင်းချင်းပြအဆုံးတက်ပါเนาะကျွန်တော်တို့ကြည့်မယ်ဆိုရင်ကျွန်တော်ရဲ့ခေါင်းဆောင်များဖြစ်တဲ့ဂျွန်ဝက်စလေးကနှုတ်ကပတ်တော်ကိုပေးခဲ့သောဝိငင်တော်အားဖြင့်နားလေသဘောပေါက်နိုင်သည်ဟုယုံကြည်ထားသောကြောင့်သူအသုံးပြုခဲ့သော
ရိုးရှင်းသောဆုတောင်းခြင်းကိုတင် जा ပေးခဲ့တယ်เนาะဆုတောင်းခြင်းအဖြစ်ဝိညာဉ်တော်ဤကိုယင်မဆာခြင်းကိုရရှိနိုင်တယ်ဆုတောင်းခြင်းအဖြစ်เนาะဆုတောင်းခြင်းအဖြစ်အစပြုခြင်းသည်အကောင်းဆုံးသောအရာဖြစ်တယ်ကျွန်တော်တွေ့ရတယ်ကျွန်တော်တို့ဒီတမန်ကျမ်းစာကိုလေ့လာတဲ့နေရာမှာတမန်ကျမ်းစာကိုခြုံငုံလေ့လာတဲ့နေရာမှာကျွန်တော်ဆုတောင်းခြင်းဟာမအူဆုံးသောအချက်အရေးကြီးဆုံးသောအချက်ဖြစ်တယ်ဆိုတာလည်းကျွန်တော်ဖော်ပြခြင်းနဲ့နောက်ကျွန်တော်ဆုတောင်းခြင်းအဖြစ်စပြုပါဆုတောင်းခြင်းအဖြစ်အဆုံးတတ်ပါ။ဘာကြောင့်လဲဒီတမန်ကျမ်းစာဟာနော်ကျွန်တော်တို့အတွက်နော်နားလည်ဖို့ရန်ခက်ခဲတဲ့အချက်တွေရှိတယ်။နားလည်ဖို့ရန်ခက်ခဲတဲ့အရာတွေရှိတော်လည်းပဲကျွန်တော်ဆုတောင်းခြင်းအဖြစ်ပါဝင်ခြင်းအဖြစ်ကျွန်တော်ဝိညာဉ်ကဝိညာဉ်တော်အဖြစ်ကျွန်တော်နားလည်သဘောပေါက်နိုင်တယ်လို့ယုံကြည်ထားတယ်။နောက်ကျွန်တော်ဆုတောင်းခြင်းအဖြစ်ဝိညာဉ်တော်ရဲ့ဖော်ပြခြင်းကိုကျွန်တော်ခံစားရတယ်။ဆုတောင်းခြင်းအဖြစ်တမန်ကျမ်းစာရဲ့နော်ဟိုပို့ပြီးမှနှက်ဆိုင်တဲ့နော်သူရဲ့အတိတ်ဘယ်တွေကိုရရှိလာတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်။ဒါကြောင့်ကျွန်တော်တို့ဟာတမန်ကျမ်းစာကိုနော်လေ့လာတဲ့အခါမှာတမန်ကျမ်းစာကိုကျွန်တော်တို့နော်ဖတ်ရှုတဲ့အခါမှာနော်ကျွန်တော်အရင်အဆုံးဆုတောင်းခြင်းအဖြစ်ကျွန်တော်အစာပြုပြီးမှဒီကျမ်းစာဖတ်ပြီးတဲ့ခါနိုင်လဲဆုတောင်းခြင်းအဖြစ်ကျွန်တော်အဆုံးသတ်ခြင်းဟာအကောင်းဆုံးသောအရာဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်။ကျွန်တော်တို့ကြည့်မယ်ဆိုရင်ဂျောင်းဝစ်စလီကသူကိုယ်တိုင်ကဒီနော်ဒါဆုတောင်းခြင်းနဲ့ပတ်သက်ပြီးမှနော်သူတင် जा ပေးခဲ့တယ်เนาะเนาะသူရဲ့เนาะအသက်တာမှာဆုတောင်းခြင်းအရေးကြီးပုံကိုနားလည်လာတဲ့ခါမှာเนาะတမန်ကျမ်းစာကိုနားလည်ဖို့အတွက်เนาะရှင်းလင်းတဲ့ဖော်ပြချက်ကိုသိရှိနိုင်ဖို့အတွက်သူဆုတောင်းခြင်းအရေးကြီးတယ်ဆိုသူနားလည်လာတဲ့ခါမှာเนาะသူကိုယ်တိုင်ကဆုတောင်းခြင်းပုံစံကိုပြန်လည်တင် जा ပေးခဲ့တယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်เนาะနောက်အနေနဲ့ကျွန်တော်တို့ကြည့်မယ်ဆိုရင်စတင်ဆောင်ရွက်ခြင်းနဲ့ဆူဆန်းလေးလာခြင်းဖြစ်တယ်။နောက်ကျွန်တော်တို့ကြည့်မယ်ဆိုရင်အာပရောဟုဆုံးစတင်လေးလာရမယ့်ဂျမ်ပိုင်အကန့်တက်ကိုဆုံးဖြတ်ရမယ်။နော်ကျွန်တော်ဖောင်ဆုံးလေးလာရမယ့်နော်ဘယ်ပိုက်ကိုကျွန်တော်လေးလာမလဲ။ဘယ်ချက်လေးကိုဥမာကျွန်တော်တို့အာနော်ရှင်မသက်ခရစ်ဝင်ကျမ်းကိုကျွန်တော်လေးလာမယ်ဆိုရင်ရှင်မသက်ခရစ်ဝင်ကျမ်းမှာနော်ခရစ်တော်မွေးဖွားခြင်းအကြောင်းကိုလေးလာမှာလား။နော်ဒါမှမဟုတ်ဟဲရော့အကြောင်းကိုလေးလာမှာလား။ဒါမှမဟုတ်ကျွန်တော်တို့သူ့ရဲ့ဆက်ဆက်တဲ့နော်ခရစ်တော်ရဲ့သာသနာပြုခြင်းအကြောင်းကိုလေ့လာမှာလားနော်ဒါမှမဟုတ်ခရစ်တော်ရဲ့နော်အာတပည့်တော်များအပေါ်၌ဆုံးမတုန်တင်တဲ့ဩဝါဒစကားတွေကိုလေ့လာမှာလားနော်စသည်အဖြစ်ပေါ့ကျမ်းမှာသူ့ရဲ့ကျမ်းပိုက်အကန့်အကန့်လေးကိုကျွန်တော်တို့ရှေ့ဥစွာဆိုတာထားရှိဖို့လိုတယ်ဆိုတော့ကျွန်တော်တို့ဆုံးဖြတ်ရမယ်ရှေ့ဥစွာလုပ်ရမယ်ဆိုတော့ကျွန်တော်တွေ့ရတယ်နော်ကျွန်တော်တို့ဒီစစ်မှန်သောနော်တခုတည်းဖြစ်သောအရာကိုရှာဖွေရလိုအပ်တယ်နော်စစ်မှန်တဲ့အရာနော်ဒီတမန်ကျမ်းစာရဲ့ဖော်ပြချက်ကိုကျွန်တော်တို့နော်သိရှိနိုင်မဲ့စစ်မှန်တဲ့နည်းလမ်းကိုကျွန်တော်တို့အာလျှာရှိဖို့လိုအပ်တယ်ဆိုတော့ကျွန်တော်တို့လို့သိရမှာဖြစ်တယ်နော်အာကျွန်တော်တို့ကျမ်းစာကိုနော်ကဗျာတစ်ခုကိုတဝက်မှဒါမှမဟုတ်ဇာလန်းတစ်ခုကိုနော်စာပိုက်အလယ်မှမဖြတ်တောက်နဲ့နော်ဒါကျွန်တော်တို့နော်ဗျာရိတ်ဇန်းနဲ့ဇာလန်းတွေကိုကျွန်တော်တို့နော်လေ့လာတဲ့အခါမှာနော်သူကဆက်ဆက်မှုတွေရှိတယ်ဆိုတော့ကျွန်တော်တွေ့ရတယ်။ဒါကြောင့်ကျွန်တော်တို့နော်စာပိုက်အလယ်မှဖြတ်ဖတ်ခြင်းနော်ဒါမှမဟုတ်နော်မိမိစိတ်နှစ်သက်တဲ့အပိုက်ငယ်လေးတွေကိုပဲနော်ဆက်ဆက်မှုကိုမကြည့်ဘဲနဲ့နော်အချို့သောချက်လေးတွေကိုပဲနော်ကျွန်တော်ဖြတ်ပြီးမှယူမယ်ဆိုရင်ဒါကျွန်တော်လေ့လာတဲ့နေရာမှာဒါကျန်းစာခြုံငုံလေ့လာတဲ့နေရာမှာကျွန်တော်တို့ပြဿနာများစွာကြုံတွေ့ရမှာဆိုတော့တွေ့ရတယ်နောက်ပြီးကျွန်တော်တို့အတိတ်ပဲရှိသောအရာများရှင်းလင်းသောအတိတ်ကဆိုလျင်သတ်မှတ်ချက်များဒါမှမဟုတ်ဘ ഹു စိတ်ကူးများထိုကျမ်းပိုက်တွင်ရှိပါသလားနော်ဥမာအခန်းကြီးအခန်းငယ်ပိုင်းခြားခြင်းသည်မူလအရေးသားနောက်အချိန်ကြာမြင့်စွာမှထည့်သွင်းထားသောကြောင့်မိခိုခြင်းမပြုရဘူးကျွန်တော်တမန်ကျမ်းစာကိုကြည့်မယ်ဆိုရင်နော်အကဘာဦးကျမ်းကနေပြရိကျမ်းထိကိုကျွန်တော်တို့ကအခန်းကြီးခန်းငယ်အဖြစ်ခွဲထားတာကိုတွေ့ရတယ်ဒါပေမဲ့အဲ့ဒီအခန်းကြီးခန်းငယ်ခွဲထားတာကိုကျွန်တော်တို့ကမိခိုခြင်းမပြုရဘူးအဓိကမထားရဘူးနော်ဒါထက်အဓိကထားရမယ့်ဟာကနော်အသိပ္ပယ်မှာပါရှိတဲ့နော်ရှင်းလင်းသောအဓိကဆိုလိုရင်နော်ဘာကိုဆိုလိုတာလဲနော်ဘ ഹു စိတ်ကူးများနော်ထိုကျမ်းပိုက်တွင်ပါသလားဆိုတာကိုတကယ်ဘ ഹു ပြုတ်တဲ့အရာတကယ်ဘ ഹു ချက်ကိုကျွန်တော်တို့သိရှိနားလည်ရမှာဒါဖြစ်တယ်အခန်းကြီးခန်းငယ်အပိုက်ကြီးပိုက်ငယ်ခွဲထားခြင်းကကျွန်တော်တို့ကအဓိကမိခိုပြီးမှလှုပ်ဆောင်ရမှာမဟုတ်ဘူးဆိုတာကိုကျွန်တော်တမန်ကျမ်းစာခြုံငုံလေ့လာခြင်းမှာကျွန်တော်တို့တွေ့ရတယ်။နောက်ကျွန်တော်တို့ဖတ်ရှုခြင်းနဲ့နှိုင်းယှဉ်ခြင်းပြုရမှာဖြစ်တယ်။နော်ဖြစ်နိုင်ပါကန
เนาะตะจั้นลงโผผ่าโทนาวထိုကျမ်းရဲ့အစအပိုင်းများတွင်ပါဝင်သည့်အခြားဝန်းရံထားသောကျမ်းများကိုလည်းအချိန်ချင်းဖတ်ပါเนาะကျမ်းပိုက်ဖတ်ရာတွင်เนาะပြန်လည်ကူးယူရေးသားမှုမဟုတ်သောเนาะဘာသာပြန်ဆိုမှုဓာတ်ရိုက်ဘာသာပြန်ဆိုမှုကိုရွေးချယ်ပါเนาะအခြားသောဘာသာပြန်ဆိုမှုများကိုရနိုင်ပါကဘာသာပြန်ဆိုမှုတစ်ခုထက်မကဖတ်ရှုပါเนาะကျွန်တော်ဖတ်ရှုခြင်းနဲ့နှိုင်းရှင်ခြင်းเนาะတော်တမကျမ်းစာဟာเนาะကျွန်တော်တို့ဥပမာမြန်မာအဖြစ်ဖတ်မယ်ဆိုရင်နော်ဟိုနှိုင်းရှင်လို့ရအောင်နော်တကယ်နော်တစ်ခုနဲ့တစ်ခုနော်ဟိုပေါ်ပြလို့ရအောင်များစွာသောဥကားမှုတွေရှိတယ်နော်ဒါကြောင့်ကျွန်တော်တို့ကြည့်မယ်ဆိုရင်ကျမ်းကိုနော်ပါဝင်တဲ့အခြားဝိဉာဏ်ထားသောကျမ်းပိုက်များကိုလည်းအချင်းချင်းဖတ်ပါဒီကျမ်းကိုကျွန်တော်ဖတ်တဲ့အခါမှာတခြားသောဒီကျမ်းကိုကုညီပံ့ပိုးပေးတဲ့အရာကိုလည်းကျွန်တော်ဖတ်ရမှာဖြစ်တယ်နော်ကျွန်တော်ကျမ်းစာဖတ်တဲ့နေရာမှာကျွန်တော်ဥပမာကျမ်းစာမှာဖတ်တဲ့နေရာမှာနော်တကယ်တမန်ကျမ်းစာကိုဖတ်ဖို့အရေးကြီးတယ်ပြန်လည်ကူးယူထားသောရေးသားမှုဆိုတာကဥပမာကျွန်တော်တို့ကပုံပြင်အဖြစ်ဥပမာကလေးများကိုတင်ပေးမဲ့နော်ပုံပြင်စာအုပ်နော်ကျမ်းကိုကိုးကားပြီးမှဖော်ပြတဲ့ပုံပြင်စာအုပ်ကိုကျွန်တော်တို့ဖတ်ရှုမယ်ဆိုရင်ထိုရာများသည့်နော်ကျွန်တော်တို့နားလည်နိုင်အောင်အလွယ်ရှင်းဆုံးနားလည်နိုင်အောင်ဖော်ပြထားတဲ့အရာများဖြစ်တဲ့အတွက်နော်ပြန်လည်ကူးယူရေးသားထားတဲ့အရာတွေကိုမဟုတ်ဘဲနဲ့နော်တိုက်ရိုက်တမန်ကျမ်းစာဘာသာပြန်ဆိုမှုများကိုပဲကျွန်တော်တို့ရွေးချယ်ဖတ်ရှုဖို့အရန်စေးရည်ကြည်ဆိုကျွန်တော်တွေ့ရတယ်အဲ့ဒီနေရာမှာလဲကျွန်တော်အခြားသောဘာသာပြန်ဆိုမှုများရနိုင်ပါကနော်တခုထပ်မခတ်မကအများစွာဖတ်ဖို့ကျွန်တော်ရည်ကြည်တယ်နော်ကျွန်တော်တို့နော်လူမျိုးတိုင်းမှာနော်ကျွန်တော်ကျမ်းစာအုပ်ရှိတယ်နော်မိမိဘာသာအဖြစ်ဖတ်တဲ့ကျမ်းစာရှိတယ်ဒါမှမဟုတ်မိမိဘာသာမဟုတ်ဘဲနဲ့တခြားဘာသာမိမိတတ်ကြွရနော်မိမိနားလည်တဲ့တခြားဘာသာတွေနဲ့နော်ကျွန်တော်တို့ဖတ်ရှုလို့ရတဲ့ကျမ်းစာတွေရှိတယ်အဲ့ဒီခါမှာကျွန်တော်တို့ကနှိုင်းရှင်မှုပြုလို့ရမှာဖြစ်တယ်မိမိဘာသာနဲ့နော်ဘာသာပြန်ဆိုထားတဲ့ကျမ်းစာနဲ့မိမိဘာသာမဟုတ်ဘဲနဲ့မိမိနားလည်တဲ့တခြားသောဘာသာတွေရဲ့ပြန်ဆိုမှုဟာနော်ကျွန်တော်တို့အမြဲတမ်းပဲနှိုင်းရှင်မှုလို့ရမှာဖြစ်တယ်ကျမ်းစာဖတ်တဲ့ခါမှာတအုပ်ပဲမဟုတ်ဘဲနဲ့နော်အမျိုးမျိုးသောကျမ်းနော်ကျွန်တော်တို့နော်ဘာသာမျိုးမျိုးနဲ့ပြန်ထားတဲ့ကျမ်းတွေကိုလည်းကျွန်တော်တို့နော်မဖြစ်မနေလေလာဖတ်ယူရမှာဆိုတော့ကိုကျွန်တော်ဖော်ပြခြင်း ਨੇ နောက်ကျွန်တော်တို့ကြည့်မယ်ဆိုရင်တမန်ကျမ်းစာခြုံငုံလေလာခြင်းထဲမှာเนาะကျွန်တော်စာသားအကြောင်းမိကုန်များမိခြင်းဟာလည်းအမတန်မှအရေးကြီးဆိုကျွန်တော်တွေ့ရတယ်เนาะကျွန်တော်စာသား၌ရှိသောအရာကိုကျွန်တော်တို့ဒီလေလာရန်လိုအပ်တယ်เนาะကျွန်တော်တို့ဒီစာသားထဲမှာပါရက်เนาะဥပမာပေါ့ကျွန်တော်တို့ကျမ်းတစ်ချက်เนาะကဘာဗျာရဲကျမ်းထဲမှာပါတဲ့တစ်ချက်နော်အဲ့ဒီတစ်ချက်လေးကိုကျွန်တော်အသေးစိတ်ပြန်လည်လေ့လာဖို့လိုတယ်နော်စာသားမှာပါရှိတဲ့အရာတစ်ချက်လေးနော်နောက်ပြီးဘာလို့ရမလဲဆိုတော့ကျမ်းပိုက်နဲ့၎င်း၏နောက်ခါအကြောင်းအရာများကိုအကျဉ်းချင်းပြည့်စုံစွာဖတ်ရှုခြင်းဖြင့်စာပြုတင်တယ်နော်ဒါကျမ်းစာရဲ့နောက်ခါအကြောင်းအရာတွေနော်ကျွန်တော်တို့ယနေ့မှဆိုရင်တမန်ကျမ်းစာရဲ့နောက်ခါအကြောင်းအရာတွေကိုလေ့လာနိုင်ဖို့စာအုပ်များစွာရှိတယ်အဲ့ဒီအရာတွေကိုနော်အကျဉ်းချင်းပြန်လည်ဖတ်ရှုဖို့လဲကျွန်တော်အရေးကြီးတယ်เนาะနှစ်ချိန်ခန့်ဖတ်ရှုပြီးနောက်စာသားကိုကျွန်တော်တို့စတင်မိကုံများမေးရမယ်ဖြစ်တယ်တမန်ကျမ်းစာကိုကျွန်တော်တို့เนาะဖတ်ရင်းနဲ့ကျွန်တော်ဟာမိကုံမေးနေမှာဖြစ်တယ်เนาะလေ့လာရင်းနဲ့ကျွန်တော်မိကုံများစွာကိုဖန်တီးมาဖြစ်တယ်เนาะကျွန်တော်ဥပမာအဖြစ်ဘယ်လိုဖန်ကြည့်မလဲကျွန်တော်တို့ဤချမ်းပိုက်ကကျွန်တော်တို့အတွက်မိသူမိတိအရာမိတိအချိန်เนาะမိတိနေရာဘာကြောင့်เนาะစတဲ့အချက်တွေကိုနော်လေလာခြင်းဒါမှမဟုတ်မေးမြန်းခြင်းလောက်ရမှာဖြစ်တယ်နော်ကျွန်တော်ဒီကျမ်းပိုက်တွေကကျွန်တော်တို့ဘာအတွက်ဆိုလို့နော်ဘသူအတွက်နော်ဘာကိုအဓိကထားပြီးမှဘသူကရေးထားတာလဲနော်နောက်ပြီးဒီကျမ်းပိုက်ထဲမှာပါဝင်တဲ့အချက်တွေကဘယ်အရာတွေဖြစ်တယ်နော်နော်ဘာအတွက်နော်မိတိအရာတွေဖြစ်တယ်ဆိုတာကိုကျွန်တော်တို့လေ့လာရမှာဖြစ်တယ်နော်မေးခွန်းမေးရမှာဖြစ်တယ်နောက်ပြီးဒီကျမ်းခါမိတိအချိန်မှာရေးခဲ့ဒီကျမ်းတမန်ကျမ်းစာရေးခဲ့တဲ့အချိန်တွေကမတူညီမှုများစွာရှိတယ်မတူဘူးတစ်ခုနဲ့တစ်ခုမတူတဲ့အတွက်ဒါကဘယ်အချိန်မှာရေးပြီးမှအဲ့ဒီအချိန်မှာဖြစ်ပျက်ခဲ့တဲ့အရာနဲ့ပြန်လဲချိန်ညှိဖို့လိုတယ်နော်ဘာအချိန်လဲနော်ဘယ်အချိန်လဲဒါမှမဟုတ်ကျွန်တော်မိတိနေရာမှာရေးတာလေနော်တမန်ကျမ်းစာဟာကျွန်တော်ကြည့်မယ်ဆိုရင်ရေးတဲ့လူပေါင်းများစွာကနော်တနေရာထဲကနေရေးတာမဟုတ်ဘူးနေရာမောင်များစွာကနေရေးတယ်မတူညီတဲ့
စာရေးစရာတွေမတူညီတဲ့နေရာကနေရေးတာဖြစ်တယ်သူတို့ရေးတဲ့အချိန်မှာဘယ်ကနေရေးပြီးမှသူတို့ရေးတဲ့အချိန်မှာသူတို့ကဘာကိုကြုံတွေ့နေရတာလဲနော်သူတို့ရေးတဲ့အချိန်မှာဘာကိုဖော်ပြချင်တာသူတို့စိတ်ထဲမှာဘာတွေဖြစ်ပြီးမှဖခင်ရဲ့ဖော်ပြချက်ကအဲ့ဒီနေရာမှာဘာတွေဖြစ်နေတာလဲဆိုတာတွေကိုနော်ကျွန်တော်တို့ကြည့်ရမှာဖြစ်တယ်နော်အဲ့ဒီအချက်တွေကိုကျွန်တော်တို့နော်လေ့လာရမယ်ဒါကြောင့်ဘာကြောင့်ဆိုတဲ့အရာလေးအရေးကြီးတယ်ဒီတမန်ကျမ်းစာဟာဘာကြောင့်ဒီလိုဖြစ်တာလဲနော်မောရှိရဲ့ပြည့်ညက်ချက်ကဘာကြောင့်ပြည့်ညက်ချက်ရောက်လာတာလဲနော်ဖခင်စီကနေမှတိုက်ရိုက်ဘာကြောင့်ဒီပြည့်ညက်ချက်ကမောရှိစီရောက်လာတာလဲဘာကြောင့်ဖခင်ကပြည့်ညက်ချက်ပေးတာလဲနော်ဘာကြောင့်ဖခင်ကကယ်တင်ခြင်းကိုလုပ်တာလဲနော်ဘာကြောင့်ဖခင်ကနော်သူဖန်ဆင်းခြင်းနော်ဒါမှမဟုတ်သူဖန်ဆင်းတဲ့အရာကိုဖျက်ဆီးခြင်းเนาะเนาะသူဖန်ဆင်းတဲ့အရာတွေကိုမြေတောင်မြောက်ပေးခြင်းเนาะအောင်မြင်ခြင်းပေးခြင်းစသည့်အရာတွေကိုဘာကြောင့်လောက်တာလဲဆိုတော့အဘဲကြောင့်ဆိုတော့မေခွန်များစွာကိုလည်းကျွန်တော်တို့ကျမ်းစာဖတ်ရှုတဲ့အခါမှာကျမ်းစာလေ့လာတဲ့အခါမှာကျွန်တော်တို့ကိုအဓိကလေ့လာရမှာဖြစ်တယ်เนาะအမှန်တရားဤနီလန်းကိုကျွန်တော်တို့ဘယ်လိုပုံဖော်ထားရလဲเนาะဒါမှမဟုတ်ကျွန်တော်တမန်တော်ခန်းကြီးနှစ်ကိုနော်ကျွန်တော်လေ့လာရင်ကျွန်တော်မေကွန်များပြုလို့ရမှာဖြစ်တယ်ကျွန်တော်တို့ဒီတမန်တော်ခန်းကြီးနှစ်မှာပါဝင်တဲ့အချက်တွေနော်တမန်တော်ခန်းကြီးနှစ်ကိုကျွန်တော်တို့ဒီတမန်ကျမ်းစာအနက်ပြန်ဒီဘာသာရပ်ကိုလေ့လာရင်းနဲ့ညာတမန်တော်ခန်းကြီးနှစ်ကိုလေ့လာရမှာဖြစ်တယ်တမန်တော်ခန်းကြီးနှစ်မှာပါဝင်တဲ့အချက်တွေကဘယ်အချိန်မှာဘယ်နေရာမှာနော်ဘာကြောင့်စတဲ့အချက်တွေကိုဒီတမန်တော်ခန်းကြီးနှစ်ကိုကိုးကားပြီးမှကျွန်တော်တို့ကိုဒါဆက်လက်ပြီးမှလေ့လာရမှာဖြစ်တယ်now เนาะတမိုင်းဆိုင်ရာလေလာခြင်းเนาะလူမူရင်းဆက်သွယ်သူဤအမြင်များကိုလည်းကျွန်တော်တို့လေလာကလမတစ်အနေနဲ့เนาะမူရင်းဆက်သွယ်သူများဤအမြင်များကိုနားလည်သဘောပေါက်ခြင်းเนาะကသူတို့ဤသတင်းစကားကိုနားလည်ရန်ကူညီပေးတယ်เนาะကျွန်တော်တို့ဤလက်ရှိတဘာဝเนาะဖြစ်တည်မှုတမန်ကျမ်းစာမှာအရာအလုံးနဲ့မူလဇက်မြတ်မှစ၍ကွဲပြားနေတယ်နော်မူရင်းစာသားများသည်စာဖတ်သူများအတွက်ပေးချင်သောသတင်းစကားများသည်လက်ရှိအခြေအနေအဖြစ်များစွာကွဲပြားခြားနာနော်နေနိုင်တယ်ဆိုတော့ကျွန်တော်တွေ့ရတယ်ဒါကြောင့်ကျွန်တော်တို့နံပါတ်1အနေနဲ့တမန်ကျမ်းစာခြုံငုံလေ့လာတဲ့အခါမှာနော်ဒီတမန်ကျမ်းစာကိုလေ့လာတဲ့အခါမှာမူရင်းဆက်သွယ်သူရဲ့အမြင်များကိုလည်းကျွန်တော်တို့ကမေ့ပြလို့မရဘူးနော်လှစ်လျူရှုထားလို့မရဘူးဆိုတာကျွန်တော်တို့တွေ့ရတာဖြစ်တယ်နော်နံပါတ်2အနေနဲ့ကျွန်တော်ကြည့်မယ်ဆိုရင်ထိုအချိန်ဤရေမှုရတမိုင်းနော်ယဉ်ကျေးမှုနဲ့ဆက်နေသောအရာများကိုပိုင်းခြားခြင်းနော်အဲ့ဒီအချိန်မှာဖြစ်နေတဲ့နော်ရေမှုရအဖြစ်နော်ဖြစ်ပြက်နေတဲ့အရာများတွေကိုကျွန်တော်ပိုင်းခြားခြင်းဖြစ်တယ်နော်နံပါတ်ဒီခန်းနံပါတ်1မှာကျွန်တော်ကာကြီးကခွေးနဲ့ပြန်ခွဲထားတဲ့ခါမှာနံပါတ်ကာကြီးအနေနဲ့တမိုင်းအချိန်အနေနော်ထိုဒေတာတွင်မိတ္တအရာဖြစ်ပြက်ခဲ့သနည်းနော်ကျွန်တော်ဥပမာအားဖြင့်မယ်ဆိုရင်နော်ထမရကျမ်းကိုကြည့်မယ်ဆိုရင်ထမရကျမ်းမှာဖြစ်ပြက်နေတဲ့ထမရကျမ်းခန်းကြီးတက်မှာဖြစ်ပြက်နေတဲ့အရာကနော်ဘာဖြစ်ပြက်နေတယ်နော်အဲ့ဒီဒေတာကဘယ်လိုဖြစ်ပြက်နေတယ်ဆိုတာကိုကျွန်တော်တို့နော်အဲ့ဒီဒေတာရဲ့အခြေအနေကိုလေ့လာမှာဖြစ်တယ်နံပါတ်1အနေနဲ့ယဉ်ကျေးမှုတို့ပါဝင်သောအရာများနော်နံပါတ်ခါခွေးအနေနဲ့ယဉ်ကျေးမှုတို့ပါဝင်တဲ့အရာတွေအဲ့ဒီအထဲမှာကျွန်တော်တို့အချက်လေးတွေရှိတယ်နံပါတ်1အနေနဲ့ယူဆချက်နော်သူတို့ယူဆချက်တမိုးထားသောအရာများစာသားလူမှုအတိုင်းအဝိုင်းပုံစံယူဆချက်တွေရှိတယ်။နောက်တိဆောက်ပုံနော်လက်ထက်ချင်းမိသားစုပုံစံအမျိုးသားနဲ့အမျိုးသမီးကဏ္ဍမျိုးရိုးနှင့်ဆိုင်သောပြဿနာများစွာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်။နံပါတ်3အနေနဲ့ပထဝီအနေထားဒေတာရာတူတူတယ်ယူပို့ဆောင်ရင်းစသည့်အရာတွေရဲ့နော်အရေးကြီးမှုကိုတွေ့ရတယ်။နောက်ဘာသာရေးတိဆောက်မှုနော်ဘာသာရေးထုံးတမ်းများယုံကြည်မှုစသည့်လူတဦးချင်းရဲ့နော်ကိုယ်ွယ်ယုံကြည်မှုသူတို့ရဲ့ကိုယ်ွယ်ယုံကြည်မှုနောက်ွယ်၌ဖြစ်လာတဲ့ဘာသာရေးထုံးတမ်းများနော်ယုံကြည်မှုနောက်ွယ်မှာဖြစ်လာတဲ့နော်ဉာဏ်ဥပရေများထုံးတမ်းများကိုလည်းကျွန်တော်တို့ဟာနော်ဒီတမိုင်းတမကျန်းစာခြုံငုံလေ့လာခြင်းနော်လေ့လာတဲ့အခါမှာအရေးကြီးသောချက်များအဖြစ်ကျွန်တော်တို့လေ့လာသိရှိရမယ့်အရာတွေဖြစ်တယ်နော်နောက်ပြီးကျွန်တော်နံပါတ်3အနေနဲ့နော်3အနေနဲ့ကြည့်မယ်ဆိုရင်တမန်ကျမ်းဤတိကျသောတမန်ယဉ်ကျေးမှုဆိုင်ရာ
လိုက်လုံးဤထွေမှုကိုပိုင်းခြားဆုံးဖြတ်ခြင်းဖြစ်တယ်เนาะတော့ကြည့်မယ်ဆိုရင်ချုံငုံလေးလာခြင်းမှာစာရေးသူเนาะမိသူစာရေးတော့အကြောင်းအရာဥပမာကျွန်တော်စာရေးသူကဘယ်သူလဲเนาะတော့သူစာရေးရတဲ့အကြောင်းအရာတွေကဘာအကြောင်းအရာတွေဖြစ်တယ်เนาะဘယ်လိုပုံစံနေရင်းနေလဲเนาะနံပါတ်1အနေနဲ့စာဖတ်သူစာရေးလက္ခဏာများအခြေအနေများဘာတရားချင်းကမှုကျွန်တော်စာဖတ်သူတွေကလည်းကျွန်တော်စာရေးလက္ခဏာများစွာရှိတယ်เนาะအခြေအနေများစွာရှိတယ်မိမိအခြေအနေနဲ့လိုက်လုံးကြီးတွေဆိုတာဖတ်တဲ့ကြမ်းပိုက်တွေရှိတယ်မိမိအခြေအနေနဲ့ကြိုက်ငြိအောင်ပုံဖော်ဖတ်ရှုတဲ့ဥပမာကျွန်တော်ဝမ်းနေတဲ့ချိန်တိုင်းเนาะဝမ်းမြောက်စရာအကြောင်းဖတ်တဲ့ဟာရှိတယ်เนาะအောင်မြင်စေရရှိဖို့ငါအောင်မြင်စေအတွက်ဖတ်ရှုတဲ့ကျမ်းစာဖြစ်တယ်ရှိတယ်เนาะအခြေအနေများစွာမတူကျွန်တော်ဖတ်ရှုတဲ့ပုံစံမှာเนาะနောက်ပြီးကျွန်တော်ဘာသာရေးချင်းကမှုများရှိတယ်ဒီတမကျမ်းစာကိုဖတ်တဲ့အခါမှာကျွန်တော်တို့ဟာเนาะချင်းကမှုအမျိုးမျိုးရှိတယ်ဆိုတာကျွန်တော်တို့အရေးကြီးတယ်သိရှိထားရမှာဖြစ်တယ်เนาะနောက်ပြီးကျွန်တော်တို့နံပါတ်3အနေနဲ့ကြည့်မယ်ဆိုရင်ရေးသောအချိန်เนาะကျွန်တော်မိတိအချိန်တွင်ရေးပြီးတမိုင်းကြောင်းအနေအထားများကအရေးပါမှုပေါ်မိတို့တက်ရောက်မှုရှိသည်နည်းเนาะมาเจอကြည့်မယ်ဆိုရင်ယောနာဝတ္ထုဒီအင်အားကြီးတော့အရှရိများအုပ်စိုးချိန်เนาะ BC 800စုတွင်ဖြစ်ပျက်ခဲ့သည်အရှရိများသည်၎င်းတို့ဤเนาะနှိမ်နှင်းခံရသောရန်သူများအပေါ်ယက်ဆက်ကြံကြုတ်မှုကြောင့်ကြော်ကြားကြသည်ထိုဤအရာကယောနာပရောဖက်ပြုရန်เนาะတွင့်တူနေခြင်းနှင့်เนาะအဖြစ်အပျက်များပေါ်ဖျားသခင်ဤနှလုံးတော်တို့ဖြစ်ချင်းကြောင့်ဖြစ်ပေါ်စေခြင်းဖြစ်တဲ့เนาะကျွန်တော်ဒီယောနာဝတ္ထုယောနာဝတ္ထုကိုကျွန်တော်တို့ကြည့်မယ်ဆိုရင်သူရေးတဲ့အချိန်၌เนาะယောနာဝတ္ထုကိုဖတ်တဲ့အခါမှာဖြစ်ပျက်နေတဲ့အရာเนาะ800စုအချိန်မှာဖြစ်ပျက်နေတဲ့အာရှရိလူမျိုးတွေရဲ့ရက်ဆက်ကြံကြုံမှုဒါကိုကျွန်တော်အရင်နားမလည်ဘဲနဲ့เนาะယောနာကိုပဲကျွန်တော်တို့ယောနာရဲ့အချိန်တွေကိုကျွန်တော်ကြည့်မယ်ဆိုရင်ကျွန်တော်ဟာကိုယ်ပြဆိုတာနားလေတော့မှာဖြစ်တယ်။ဒါကြောင့်ဒီယောနာဝတ္ထုကိုဖတ်တဲ့အခါမှာအဲ့ဒီယာရှုစစ်ယာရှုမှာနော်BC 800စုမှာဖြစ်ပြနေတဲ့နော်သူတို့ရဲ့တကက်အဲ့ဒီအချိန်ရေးတဲ့အချိန်ဖြစ်ပြနေတဲ့နော်သူတို့ရဲ့နိုင်ငံရေးအချိန်တွေသူတို့ရဲ့တကက်နော်ရန်လူမှုတွေမုန်းတီးမှုတွေတဦးနဲ့တဦးနော်အုပ်ဆိုးမှုတွေကိုကျွန်တော်တို့အရင်နားလည်မှုရှိမှသာလျှင်ကျွန်တော်တို့ဒီယောနာဝတ္ထုဟာကျွန်တော်ဖတ်ရှုတဲ့အခါမှာကောင်းစွာနော်နားလည်သဘောပေါက်နိုင်မှာဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်နော်နောက်ဆုံးအနေနဲ့ကျွန်တော်တို့ကြည့်မယ်ဆိုရင်တမန်ရင်ဆွေးမှုဆိုင်ရာလေ့လာတွေ့ရှိချက်အချက်လက်များကိုနော်အချက်တစ်ခုလုံးတွင်အသုံးပြုလို့ရပါသလားနော်တမိုင်းနော်ဒီတမိုင်းရင်ဆွေးမှုဆိုင်ရာလိမ့်လာတွေ့ရှိချက်နော်ဒီတမိုင်းတွေ့ရှိမှုတွေတခုနဲ့တခုမတူတဲ့အတွက်နော်ဒါတခုသေးတော့ရတဲ့အသုံးပြုရရတလားဆိုတော့ကျွန်တော်လိမ့်လာမှာဖြစ်တယ်နောက်နေနဲ့နော်ကျမ်းပိုက်ထဲတွင်တမိုင်းရင်ချင်းမှုများပုံမနာလဲစီရန်မိတို့လိမ့်လာတဲ့တန်ဒီနော်ဒီကျမ်းစာဒီကျမ်းပိုက်ထဲမှာနော်ရှိတဲ့တမိုင်းရင်ချင်းမှုတွေကိုပုံမနာလဲစီရန်နော်ခြုံငုံလိမ့်လာတဲ့နေရာမှာပူပြီးမှထိရောက်စီရန်နော်ဘယ်အရာတွေကကျွန်တော်တို့ကိုကူညီထောက်ပံ့ပေးတယ်လဲဆိုတာကိုကျွန်တော်တို့လေ့လာရမှာဖြစ်တယ်။နောက်သုံးချက်အနေနဲ့ကျမ်းစာများကိုလေ့လာရင်မိတိအရာများကအတင့်ကိုအထောက်အကူပြုနိုင်ပါသည်။နောက်တမကျမ်းစာခြုံငုံလေ့လာခြင်းလုပ်တဲ့အခါမှာအဲ့ဒီလေ့လာခြင်းနဲ့ပါဝင်လာတဲ့အထောက်အကူပြုစေမယ့်အရာနော်ဒီအရာတွေကဘယ်အရာတွေဖြစ်မလဲ။နော်ဘယ်အရာတွေကကျွန်တော်တို့ဒီတမကျမ်းစာခြုံငုံလေ့လာခြင်းမှာထာကိုဖြစ်စေမလဲဆိုတာကိုကျွန်တော်တို့လေ့လာရမှာဖြစ်တယ်။ဒါကိုကျွန်တော်တို့သိရှိရမယ့်အရာတွေဖြစ်တယ်။ဒါကြောင့်ကျွန်တော်တို့တမန်ကျမ်းစာခြုံငုံခြင်းလေ့လာတဲ့အခါမှာနော်အရေးကြီးတဲ့ချက်များစွာရှိတဲ့အထက်မှာကျွန်တော်တို့ဟာနော်ဒီတမန်ကျမ်းစာကိုပို့ပြီးမှနားလည်စေရန်ပို့ပြီးမှတိကျစွာဖော်ပြအနက်ဖွင့်ဆိုမှုပြုလုပ်စေရန်နော်အဓိကချက်များစွာတွေ့ရတယ်။သူတို့တမန်ရင်ဆွေးမှုနော်သူတို့ရဲ့နော်လှုပ်ထုံးလုံးနည်းတွေဘာသာရေးချင်းကမှုတွေနော်တကြမ်းချင်းစီပေါ်ပြတဲ့နော်သူတို့ရဲ့တူးချင်းစီပေါ်ပြတဲ့နော်အသေးပဲတွေနော်တစ်ခုချင်းစီတစ်ခုချင်းစီသူတို့မတူညီတဲ့နော်နောက်ခံကနေအရေးထားတဲ့အကြောင်းရင်းတွေက
ကျွန်တော်တို့ပို့ပြီးမှလေ့လာရမှာဖြစ်တယ်ဆိုတာကိုကျွန်တော်တို့ဒီသင်ခန်းစာမှာတွေ့ရတာဖြစ်တယ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်